ตาลิซอบาดีกันนี่ออกตัวบาลานเซชาวเยนี่นริงจราตรีนฐานายนาวซงยาชิทาเรตรีนริโกจมัมเยนิคิอาดิเซปิโดบามิดีกันนี่ดิเซปิเมตรีนริการอปุ่นจงงายางาสิเตียงามันเนปยาออกตัวบาลานเซคนเยนี่มาเดนเนจิปิคาลิจิเมสุเรตรีนสิตะกาตัพเจตวารีสิอินจิยอดาโกยาอตเวตะนี่ลอกจาเรทีเตียนาตามุเมียเตเรตรีนเนระคายงามุงไดซิปิดูเรอตเวเปียนเลทูทาวอีเยบงเวผ่อเพเวโกရန်ကုန်မှာပြုလုပ်မဲ့တည်င်းအပါအဝင်တခြားစိတ်ဝင်စားဖို့ကောင်းတဲ့တည်င်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရည်ရခိုင်ပြည်နယ်ပုံမကျုံးမြို့က950တည်င်းဟာမနက်ဖြန်အောက်တိုဘာလ28ရက်နေ့မှာလက်နက်ကြီးပစ်ခတ်လေးကြီးမယ်လို့မိဆက်ရာကြီးရောအုပ်ချုပ်ရေးမှုတွေကိုအတိပေးထားတယ်လို့လည်းသိရပါရည်တည်င်းအနီးကတောတောင်တွေကိုမတွားကြဖို့ပုံမကျုံးမြို့ပေါ်ရက်ကွက်၄ခုစလုံးအပါအဝင်ကြောက်စိတ်သားစီလက်ဝေးစာလိုက်စားတွေကြီးရောအုပ်ချုပ်ရေးမှုတွေကိုမျိုးနေအထွေထွေအုပ်ချုပ်ရေးမှုယုံကအောက်တိုဘာလ25ရက်နေ့မှာခေါ်ယူအတည်ပြုခဲ့တယ်လို့လေကျေးရွာအုပ်ချုပ်ရေးမှုတယောက်ကနရင်းစရာကိုပြောပါရီအောက်တိုဘာလ28ရက်နေ့မနက်6နာရီကနေညနေ6နာရီအတွင်းပြစ်ခတ်မှာဖြစ်ပြီးဘေးနီးယားကိုပြစ်ခတ်လေ့ကျင့်မယ်ဆိုတာကိုပြောဆိုထားတာမရှိဘူးလို့လေသိရပါရီလာမယ့်အောက်တိုဘာလ29ရက်နေ့ဟာသတင်းကြိုလာပြည်နေ့ကြားရောက်တော့မှာဖြစ်လို့လက်နက်ကြီးပြစ်ခတ်တာဟာအလူတန်းကုတူယူကြမယ့်ပြည်သူတွေအတွက်အထိတ်တလန့်ဖြစ်စေသလိုမတင်တော်ဘူးလို့လေနမေမဖော်လို့ရေပုံနှုံးဒီတာခန့်တယောက်ကပြောပါရီပြီးခဲ့တဲ့အော်တိုဘာလ19ရက်နဲ့20ရက်တွေတုန်းကလေမင်းမြမျိုးနေကစစ်ကောင်စီတင်းနှံကြောင်တစ်ခုဖြစ်တဲ့တိုင်းဘဟုကိုကလက်နက်ကြီးတွေနေရစစ်တိုက်ပစ်ခတ်ခဲ့လို့ဒီတာခန့်ရေစိုးရိမ်မှုမြင့်တက်ခဲ့ကြပါသေးတယ်ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ပြီးခဲ့တဲ့နေ့ကတကြောပြန်တိုက်ပွဲကာလမှာတက်ဖြတ်ခံခဲ့ရတဲ့ပုံနှုံးမျိုးနေက CNG ကြေးတော်သား900အတွက်တနီနီးပါးကြာတဲ့အထိတရားမျှတမှုတစုံတရာမရရှိသေးဘူးလို့ကြေးတော်သားတွေကပြောကြပါသေးတယ်နင်နာဆုံရှုံခရရဲ့ရွာသားတွေကိုလက်ရှိအချိန်အထိစစ်ကောင်စီဘက်ကနင်နာကြေးမပေးသလိုတောင်းမှန်တာလည်းမရှိသေးဘူးလို့လည်းသိရပါဗျ။တည်ဆုံတော်သူတွေအတွက်တရားမျှတမှုလည်းမရရှိသေးသလိုစစ်ကောင်စီကတာဝန်ယူမှုတာဝန်ခံမှုလည်းမရရှိသေးဘူးလို့မိဘနှစ်ပါးစလုံးအသက်ခံလာရတဲ့မမမိုးဆန်ကနရင်းစရာတည်င်းဌာနကိုပြောပါဗျ။ဒါအပြင်စစ်ကောင်စီကမိရှို့သွားတဲ့အိမ်တွေကိုလည်းပြန်ပြီးပြုပြင်ပေးတာမျိုးမရှိတဲ့အတွက်ကြောင့်ကိုရခိုင်လူမျိုးတွေကပဲလာလူပေးတာတော့ရှိတယ်လို့သူကဆက်ပြောပါဗျ။စင်းကြီးကြီးရွာမှာအင်ချီတရာရောရှိတယ်လို့လည်းသိရပါတယ်။စင်းကြီးရွာနဲ့ပဒေသာကြီးရွာကြားကရန်ကုန်စစ်တွေကာလမပေါ်မှာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ10ရက်နေ့မနေ့ပိုင်းကရိခတင်ဆောင်လာတဲ့စစ်ကားတွေကိုရခိုင်တပ်တော် EE ကမိုင်းဆွဲတိုက်ခိုက်ခဲ့လို့စစ်ကားတစ်စီးထိမှန်ပြီးစစ်သားအများအပြားလေးတေဆုံးထိခိုက်မှုရှိခဲ့တယ်လို့လည်းသိရပါတယ်။အဲ့ဒီနေ့ညနေပိုင်းမှာပုံနှုံးအခြေဆိုင်950တန်းရင်းကစစ်ကောင်စီတပ်သားတွေဟာစင်းကြီးကြီးရွာထွေးကိုဝင်ရောက်ခဲ့ပြီးတဲ့နောက်ရွာကိုမိချော်ရဲ့အတွက်နေအင်ကိုလုံးပျက်စီးဆုံးရှုံးသွားခဲ့တယ်လို့လည်းသိရပါတယ်။ဒါအပြင်ကြေးရော့အထဲမှာထွက်မပြေးနိုင်ပေးကြံခဲ့တဲ့အသက်60နှစ်အရွယ်တက်ကြီးပိုင်းအမျိုးသမီးတယောက်အပါအဝင်ကိုယောက်လေးတနက်နဲ့ပြစ်သက်ခံခဲ့ရလို့သိဆုံးသွားခဲ့တယ်လို့လည်းသိရပါတယ်။ရခိုင်ကမိုခါမုန်တိုင်းတိပြည်သူတွေအတွက်ပြန်လည်ထူထောင်ရေးရန်ပုံငွေဖျော်ဖြေပွဲတစ်ခုကိုရန်ကုန်မြို့မှာပြုလုပ်သွားမယ်လို့လည်းသိရပါတယ်။အဲ့ဒီပွဲကိုဝီလာရခိုင်အဖွဲ့ကရန်ကုန်ဘူတာကြီးပဲအောင်ဆန်းကွင်းနဲ့မျက်နှာရှင်းဆိုင်ကတဲ့တော့ရန်ကုန် THOR မှာလာမယ့်နိုဝင်ဘာလ9ရက်နေ့ညနေ6နာရီကနေည9နာရီအထိကျင်းပမှာဖြစ်ပြီးရမုံငွေလက်မှတ်တစ်စောင်ကိုငွေကျပ်4000နဲ့ရောင်းချပေးသွားမယ်လို့လည်းဆိုပါရယ်ရခိုင်ကတီးတန့်ရှင်တွေဖြစ်တဲ့မြက်ခိုင်ကျော်ဝင်းကိုခိုင်ညီမီခိုင်ရတနာမိုင်မီချောနဲ့ဝါရီတီးတန့်ရှင်တွေဖြစ်တဲ့ဦးတန်းမောင်နဲ့ဦးညီအေးအပြင်ပြည်မဘက်ကတီးတန့်ရှင်ဝေကြီးကလည်းဖျော်ဖြေပေးသွားမယ်လို့လည်းသိရပါရယ်မူခမုန်တိုင်းတိပြည်သူတွေအတွက်ဝီလာရခိုင်အဖွဲ့ကနေတစင်လူတန်းထားတဲ့အလူရှင်တွေရဲ့စည်ရနာကိုအတိမတ်ပြုလို့ပွေးကိုကျင်းပဖို့စီစဉ်လာလို့ဝီလာရခိုင်အဖွဲ့တာဝန်ရှိသူတယောက်ကနရင်းစရာကိုပြောပါရီအခုပွေးမှာရလာမယ့်အလူငွေတွေကိုလေရခိုင်ကမုန်တိုင်းတိမြို့နယ်တွေအတွက်သူပြားစားစရာဆန်တာပေါ်လင်းအမျိုးသမီးလားစီရင်သုံးစီဝါနဲ့အဝတ်ထည်တွေကိုဆက်လက်ကူညီသွားမယ်လို့လေသူကဆက်ပြောပါရီကိုဗစ်ရောဂါကိုအကြောင်းပြပြီးပိတ်ထားခဲ့ရတဲ့ထောင်ဝင်စာတွေးခွင့်ကိုစစ်ကောင်စီကတနိုင်ငံလုံးအတိုင်းအတာနဲ့ပြန်လည်ခွင့်ပြုပေးလိုက်ပေမဲ့ကန့်သက်ချက်တွေများလာကြောင်းစည်အနောက်ချက်ကြုံတွေ့နေကြရတယ်လို့ရခိုင်ကထောင်ဝင်စာတော်ရောက်တွေးဆောင်ခဲ့သူတွေကပြောပါရီကိုဗစ်ကိုအကြောင်းပြပြီး2020ပြည့်နှစ်ကလေးကပိတ်ထားခဲ့တဲ့ထောင်ဝင်စာတွေးခွင့်ကိုစစ်ကောင်စီကအောက်တိုဘာလ24ရက်နေ့ကနေစပြီးနိုင်ငံတော်ဝန်ကအချင်းထောင်ဝေမှာပြန်လည်ခွင့်ပြုပေးလိုက်တာလည်းဖြစ်ပါရီအဲ့ဒီလိုခွင့်ပြုလိုက်ပေမဲ့ထောင်ဝင်စာတော်ရောက်တွေးဆောင်မဲ့သူတွေမှာမက်ပုန်ဒီမွန်ရင်နဲ့မိတူအိမ်ထောက်စုစီရင်မွန်ရင်နဲ့မိတူရက်ွက်ထေးမှာနေထိုင်ကြောင်းရက်ွက်အုတ်ချွေရီမွန်ရဲထောက်ခံစာမွန်ရင်နဲ့မိတူရေစခန်းမှာပြည်မှုကင်းရှင်းကြောင်းရေထောက်ခံရှဲမွန်ရင်နဲ့မိတူအပြင်
กูวิสินเดจิงทูทารีสุรีซีเท่าแขนเชตรีลีปาชิยามิลุลีสกาวซิกากันแต่ทาบารีดีลูกันแต่เชตรีจาวเชงกอลูปินแบนเนตลูเท่าแขนซารีตัวตาวในอาคาเนไม่ดูเรตัวกูนิยารีอาคามาลีมวยกงจีจามุรีชินเนเรตเวสเอ็นเอาเชฟพิมุรีในจงตุยนิยารีลุลีสตุยทางมาทางวินซาตัวตุยถูกยาวกานรินซาราวบโยบารีทางวินซาตุยส่งเรอาคามาลีแต่สกานเนเธอร์ชาบีตุยส่งขึ้นยาตลูกูวิสิกันจาวนักข่าวซีมิสตรีโกลีแต่ทายาเรือดีตียาบารีนาบีจินซาเดียโกตลามาตจิงเบตุยส่งขึ้นยามาซิบีตุยส่งเชียงฮาเลมินินเซเบตุยขึ้นยามีลูสกาวซิกาจินยาทาบารีทางตะคุซีมาแต่เนี่ยมาลูอุยเตียโกเนสังอายาวซีลีโตควีตุยขึ้นยาเกบีตลามาจินซาชกกาเตียโกฮามีดาซูเวนเตียโกเบตุยขึ้นชีเดลูจินอุซีฐานากาทุบเปลี่ยนทาบารีดีกันเนี่ยชีทาเรรคายตะเรนริโกตินเซปิกีดาบาเสร็จแล้วปีรอบปีรีเนี่ยนางเอกการ์ตูนนี่ก็เลยติดสปีดออกมาไหมก็เช่นปีนี้มูมามิวนี่ก็เอาจากสแกนติ้งแต่ปีค่ะสกังซีเอ็มเมโกย้ายชูปีนายน่าลูมิวดันยูเอสโซย่าเอ็นยูจีกากุยวุ่นจีอุยมงกาตัวเย่ลุมงกวนเอสามย์นามาเอาดูบาลานส์สังไห้นี่ก็พบยาทาร์บารีเอาจากอังเวก้ายีจีบีจีตูกากุยจะพีดีเอฟอปาวินก็เช่นลุมยาวเย่พูดกี่อันอุสังเดมหามิตรเย่อันเนย้ายอยู่เคเรอังเวชเตอร์รูเลสุบารีตอนแรกทุกอินยานเนสินเวเคเรมหาบิวฮาทุสิเอกันอุชิแลนลิปปีแต่เวมายันทุกอินยานยาจอชิมงนังเกเรรูเลอุยมงาจีดาทาบารีแล้วนั่งเรียนเนี่ยแล้วนั่งจีรีกบ้าปีเดียตีนซาเตสินนายลาอุยาเลมิโลสกันติงบีนาวที่มาสิติตามงาแลมพิโอเรรูเลอุยมงาจีดาเชียตียาบารีมิวดันยูเอสโซย่าเอ็นยูจีตมารายงพิโอเวียดูอุจจาระกาลีตอนแรกสิบวันสิ้นวันนี้ราตัวต่อขี้ยาวลาดลูกเช่นมาโยเช่นพี่มีอะไรมาโยอาทิตย์ชาราลิสแคนริโกตีนายนาริสิเดลูนรินจราโกพิจารทาบารีกาซามาลังซาสิเจลเลตัวรีเอตเวยี่บอกุตายกิซากาลุยลูสิยงรีไปลายาบีพิเตลูตียาบารีกาซาโกจีมาซงกุนีเป็นเอเรกุลาตมะกาอีจินซิกาอุดวาลานสังไห้เนี่ยมานักเทลังซาทักปัญหาเทมยาอินลงเอรีเอซายโนเมลุเลสุบารีอิสริกากาซาโกลังซาซีทักปัญหาดาวเอซายทากีบีฮามิสตรีเลทีมาตัวลองทารีลังซาซีลีดาอเมียวมิอาชีเรลุเลสุบารีนักเทลซานเนย์ค่ะยีเน่ซีวารีตินซองลารีกงตินยิชิซีฮาอิจินิชาโกเพจจอบีกาซาเนียทีโกมันิกาเยอชิลาเกเรลุเลตียาบารีเอรีอากูนีประมาณฮาตมุติยาโบจารียีเดบอกมาตาชิบีนักเทคุนติงกาติยาวิมาตาลงลังมุชิเรโรเลกุลาตมกากาสุบารีอิสริโรเซเลบงจีนิราจาวมณีญากาเตซงตุชิเซโจชิเกเรโรเลฮามัสเจมาอีธานากาเปียวจาเคบารีนรินซุราตะดินธานากานิซินตะดินตินเซมูรีกาโรดีลอกบาบีนาวนี่รีมาเลทุชาเรตะดินรีโกเซปีตินเซปีโดมาဖြစ်ပါတယ်จำารุ่นนรินซราก็ทุลุ่นเนตเดินเรื่อง www.narinza.com มาวิ่งยาวจิชูนายเดลู Facebook YouTube เน่ Telegram ดูมาเลยวิ่งยาวจิชูนายมาเรียนนรินซราอยู่แต่งกุจิชูอาเป็กเฮจารีเอตเวจีซูอเมียไอเดมาเรียนอารมณ์เจ้ามาชิลเลนจาบาริชิ